ဒီစာမှာဆိုလို့ရှိရင်ကျွန်တော်ကဘီစီဂျီထိုးလို့ရရင်နေရာမှာထိုးမယ်ထိုးလို့မရရင်အနည်းဆုံးအချိန်မှာထိုးမယ်ပေါ့ကျမတို့ဒီကလေးကိုချစ်ချောင်းပြောပါချစ်ချောင်းပြပါယနေ့ကခန့်စားပြီးတော့ချစ်တယ်ဆိုတာကလေးအနေနဲ့တိခဲ့လို့ရှိရင်မိဘတွေမကြိုက်တာဘယ်တော့မှလုံးမှာမဟုတ်ပါဘူးကလေးမွေးတာပြီးလို့ရှိရင်တာမန်အားဖြင့်ဆေးပညာအရနော်နှုံးမုံတိုက်ဖို့လိုအပ်တဲ့ကလေးကလွှဲရင်တော်တော်များများပါ
moral development ဆိုတာဟာဘာလဲငယ်ငယ်လေးတည်းစာယူကလေးရဲ့ကိုချင်းတရား moral judgment ဒါတွေအားလုံးဟာတင်ပြရတာနှစ်ခုမှာတော့ကျွန်တော်မိဘတွေကိုသားသမီးကိုအလိုမလိုက်ပါနဲ့လို့ပြောပါတယ်တစ်ခုက8ချိန်မှာနော်ဟုတ်နောက်တစ်ခုက screen time မှာကလေးတွေမှာအဖြစ်များတယ် insulin ကိုခန္ဓာအတွင်းမှာမထုတ်နိုင်လို့ဖြစ်တဲ့အတွက်ကြောင့်မို့လို့အဓိကက insulin ပဲပြန်ပေးရတာပါအခုခေတ်ကကျတော့ဘာဖြစ်လဲဆိုတော့ကလေးတိုင်းဖုန်းကင်ပါတယ် iPad ကင်ပါတယ် YouTube ကြည့်ပါတယ်အဲ့ဒါအရန်အန်တွေရှိပါတယ်လွလွန်တကွေရအသက်အရွယ်အဖြစ်ဘယ်မှာဖြစ်နိုင်လဲယောက်ျားလေးလည်းဖြစ်နိုင်တယ်မိန်းကလေးလည်းဖြစ်နိုင်တယ်အသက်အရွယ်အနေနဲ့ဖြစ်ဆုံးတဲ့ပြင်းထန်ဆုံးကတော့3နှစ်က15နှစ်ကလေးတွေဖြစ်ပါတယ်ကလေးကဟို development သူများထက်နောက်ကြရတယ်ပေါ့နော် autism လားမသိဘူးဆိုတော့ sign တွေကဘယ်လိုမျိုးခွဲခြားပြီးတော့သိလို့ရမလဲဆရာဒီဖွံ့ဖြိုးမှုပိုင်းနဲ့ sign နဲ့ပြဿနာတွေကိုဖြစ်တဲ့အကြောင်းအရာအဓိကနှစ်ခုပါဟုတ်ကဲ့တစ်ခုကတော့သူ့ရဲ့ visa ပါဟုတ်ကဲ့နောက်တစ်ခုကတော့ပတ်ဝန်းကျင်ပါဟုတ်ကဲ့အဲ့တော့ visa ကိုတော့ကျွန်တော်တို့ကပြောင်းလဲလုပ်လို့မရပါဘူးဟုတ်ကဲ့ပါဟို autism ဆိုရင်လည်းဒီ autism မှာသူ့ visa အရာကိုဖြစ်လာတဲ့အပိုင်းတွေရှိပါတယ်ဟုတ်ကဲ့ပါဒါပေမဲ့တစ်ဖက်ကတော့ပတ်ဝန်းကျင်ကိုတော့ကျွန်တော်တို့ကပြောင်းလဲလုပ်လို့မရပါဘူးZFM, caring for well-being.